32ကျင်းမြောင်းအရှိတော်အရှာအာဂသပြိုင်ပွဲနှင့်32ကျင်းမြောင်းအာဆီယံမတန်ဆွမ်းသူများအာဂသပြိုင်ပွဲအထိအမှန်မိရှုတိုင်းလက်ဆင့်ကမ်းတည်ယူခြင်းအခမ်းအနားကို AP 21ရဲ့နံနက်ပိုင်းကတက္ကသိုလ်ရိပ်သာလမ်းရှိမြန်မာနိုင်ငံဆိုင်ရာကမ္ဘောဒီးယားနိုင်ငံတန်ရုံမှပြုလုပ်ခဲ့ပါတယ်။ယင်းခမ်းအနားသို့မြန်မာနိုင်ငံအိုလံပစ်ကော်မတီဥက္ကဋ္ဌအာဂသနေလူငယ်ရေးရဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးမင်းသိန်းစံမြန်မာနိုင်ငံဆိုင်ရာကမ္ဘောဒီးယားနိုင်ငံတန်မတ်ကြီး Mr. Cham Anvijat ရန်ကုန်တိုင်းဝန်ကြီးချုပ်ဦးစိုးသိန်းနဲ့နှစ်နိုင်ငံတာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်။မီရှူတိုင်းလက်ဆင့်ကမ်းတည်ယူမှုအနေနဲ့စုစုပေါင်း 1.5 ကီလိုမီတာအကွာအဝေးကိုလက်ဆင့်ကမ်းတည်ယူခဲ့ကြတာဖြစ်ပါတယ်။ဆိုပါအထိမ့်မဲ့မီရှူတိုင်းဟာမြန်မာနိုင်ငံမှလာအိုနိုင်ငံသို့ AB 22ရက်မှဆက်လက်ထွက်ခွာမှာဖြစ်တယ်လို့သိရပါတယ်။အဆိုပါမီရှူတိုင်းကိုဗီယက်နမ်၊ဖိလစ်ပိုင်၊ဘရူနိုင်း၊အင်ဒိုနီးရှား၊တီမော၊မလေးရှား၊စင်ကာပူထိုင်းမြန်မာနဲ့လာအိုနိုင်ငံတို့အပါအဝင်အရှေ့တောင်အာရှနိုင်ငံများတို့လှည့်လည်တည်ဆောင်နေတာဖြစ်ပြီး AB 28ရက်မှာကမ္ဘောဒီးယားနိုင်ငံတို့ပြန်လည်ရောက်ရှိမယ်လို့သိရပါတယ်ခင်ဗျာ။